Evila tungse yani ka kuriya na ngani. Atuli ne piyale yaushi la du nyama na ngenda kuzhe shaugo. Turiya jin kuvan na di po shimishi sese yamaro. Po tuishi jimishi la jo. Quarantine tama ya nasate ya piyamau biba ka. Niya didi ko piyale po song bido ma piyale. Parama jin sese muguro. Mila niya niga sese kera piyabi. Alung po tuishi jimishi la piy tuishi kedlo. Turiya jin sese muguro. Mila sa shauya niga sese kera piyabi. Mila sa kuya niya bainga. Along Portuishi Machida Pigo, Yashi Gerelo, Tia Vare. Akuja, Nagadillo, Dija, Majorina, who got the thing in Yala, a Dija San in Yamla, but I made Alu Nagrebabe. Or positive Chides in a group, the ambulance by the Jamai Winjana, the Lama Valley, Akua Pama Chido Malaya, but then again, Dija San, then say I will need Labi of Yoban. I mean, Nagadi Chides, a John Lambido, the President of Yota, she by the way. အခုလိုနဂရီထွက်တဲ့ဆိုတော့အားလုံးအတွက်ရောကိုကိုနိုင်အတွက်ရောနောက်ပြီးကိုမိသားစုကိုရရွာအတွက်ကိုမျိုးနယ်အတွက်အားလုံးဟိုဝမ်းသာရပါဗျာကျွန်တော်တို့လည်းမရှိဘူးဆိုတော့လေဟုတ်ကဲ့နောက်လူတွေလည်းအခုလိုတတ်နိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းပြီးတော့ကိုကြတဲ့နေရာမှာဟိုအစိုးရဘက်ကိုရောကိုရောက်ခဲ့တဲ့နေရာရဲ့နေရာဒေသဘက်မှာမူတည်ပြီးတော့အကျိုးပြန်ပြုတ်ပေးကြပါလို့ပဲကျွန်တ
ောင်းနေကြတာဖြစ်ပြီးကွန်တင်းဝင်သူအလုံးစုပေါင်းရရှိတဲ့အလူငွေ730ကိုဓမ္မမကရိတ်တာကို736သိန်းကျမအေးဝင်ကြီးဌာနကို725သိန်းနဲ့ဗောလန်တီးယားတဦးကို2သိန်းစီနဲ့အသီးသီးပြန်လဲလှူဒန်းပေးသွားမယ်လို့သိရပါတယ်အခုလိုပြန်ပြီးရောဦးဇနုအနေနဲ့လဲဒါဒီရဲ့စေနာဒီချောင်းဆရာရဲ့စေနာအဲကျမအေးဝင်တဲ့ရဲ့ဆောင်ရှောက်မှုအပါဝင်ပါတော့အားလုံးတော့သူတို့ရဲ့အဲလူအားထုတ်မှုကြောင့်ဦးဇနုအစဉ်ပြေပြေနဲ့21ရက်တာကာလကိုအဲပြီးဆုံးသွားလို့ကူနဲ့ပြီးဆုံးသွားခဲ့တယ်ပေါ့လေအစဉ်ပြေပြေနဲ့ပဲအားလုံးပြီးဆုံးသွားတယ်အဲဒီတော့ကြောင့်မို့တဦးစေနာတဦးမြတ်တာဆိုတဲ့အတိုင်းဒီစမလာနေရောမြတ်တာကျန်လဲတုတ်ပြန်တော့အဖြစ်ဒီရဲ့လူငွေလေးကိုပြန်ပြီးရောဒါပေးရခဲ့ခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကွန်တင်းဝင်နေတဲ့96ဦးမှာတော့တန်ကားတော့တပါတင်မော်တာ35ဦးကျောင်းသူ2ဦးနဲ့ EPS လောက်တာ58ဦးလို့ဖြစ်ပြီးလက်ရှိဓမ္မမမကရိတ်တာမှာ85ဦးဟိုတယ်ကွန်တင်းဝင်သူ10ဦးနဲ့အသေးရောဂါရှိသူ2ဦးကိုဂရင်900ဆေးရုံမှာထားရှိထားတယ်လို့သိရပါတယ်ခင်ဗျာကျွန်တော်မောင်သက်မှာ